ရှိစွာဖျားခင်ချင်းစိုးကိုချီးမွမ်းတယ်ဒီနေ့မှလည်းပြန်ပြီးတော့မှ join ဒီကောင်မလေးကိုပြန်ပြီးတော့မှခွန်ပေးပေးတဲ့ဖျားခင်တို့ချီးတင်ရှိရယ်ဆိုတော့အရောက်ချိန်တိုင်းနေကောင်းချက်ပေါ်ပြီလို့ယုံကြည်ရယ်အရောက်ချိန်တိုင်းဖျားခင်ရဲ့ဒီတဲ့ချိန်ဝင်ပြောင်းချိန်နဲ့ပြည့်စုံပေးမယ်လို့လည်းယုံကြည်ရယ်ပေါ့နော်ဒီနေ့အခုတော့နိုင်ငံခွန်ပေးကိုလေ့လာမယ့်အကြောင်းအရာကတော့ခေါင်းစဉ်ပေါ့နော်ခေါင်းစဉ်ကတော့ဘာလဲဆိုလို့ရှိရင် collaboration ဖြစ်တယ်ပေါ့ဆိုတော့ကျွန်တော်ဆိုလို့ရှိရင်တော့ပူးပေါင်းဆောင်ရွက်ခြင်းပေါ့collaboration ပူပေါင်းဆောင်ရွက်ခြင်းဖြစ်တယ်။ဘာကြောင့် collaboration ဆိုရယ်ပူပေါင်းဆောင်ရွက်ခြင်းလို့ဘာကြောင့်ဖခင်နဲ့ပူပေါင်းဆောင်ရွက်ဖို့လိုလဲ။ပူပေါင်းဆောင်ရွက်ဆိုခြင်းဆိုတာဘာလဲ။ဖခင်နဲ့ဘယ်လိုပူပေါင်းဆောင်ရွက်မလဲ။ဘယ်လိုမျိုးပူပေါင်းဆောင်ရွက်ပြီးတော့မှအောင်မြင်တဲ့အသက်တာကိုသွားမလဲ။သူတို့လူငယ်တွေနေနဲ့ကိုကဘာလို့အောင်မြင်တဲ့ချင်းလမ်းစာပြောက်သွားတဲ့အချိန်မှာဖခင်နဲ့ဘယ်လိုပူပေါင်းမလဲဆိုတဲ့အကြောင်းကိုအနေနဲ့ဆွေးနွေးပြောခွားယူပါကြောင်းဖြစ်ပါတယ်။ဆိုတော့အကိုတို့ဒီပူပေါင်းဆောင်ရွက်ခြင်းဆိုတဲ့ဟာကိုလေ့လာကြည့်ရတဲ့အခါမှာပူပေါင်းဆောင်ရွက်ခြင်းအတိတ်ပဲပေါ့အတိတ်ပဲကဘာလဲဆိုရင် two or more people working together towards shared goal ပေါ့နော်ညဝေထားတဲ့ဒီပန်းတိုင်းအတွက်ကိုအတူတကလူ၂ယောက်ဟို၂ယောက်ထက်ပိုတဲ့သူကလှုပ်ဆောင်ခြင်းဆိုတော့ကို collaboration ဆိုပြီးတော့မှပြောပြကြတယ်ပေါ့ဆိုတော့အကိုတို့ဒီအလုပ်မင်းနေလုပ်တဲ့အခါမှာတို့လည်းကောင်းကုမ္ပဏီတစ်ခုနဲ့တစ်ခုပေါင်းတဲ့အခါမှာတို့လည်းကောင်းဒီအတင်းတော်ထဲမှာတို့လည်းကောင်းအတူတူကဘာဖြစ်လဲဆိုတော့ပူပေါင်းလှုပ်ဆောင်ပြီးတော့မှသွားတာဖြစ်တယ်ပေါ့နော်ဒီနေ့အကိုအဓိကပေါ့နော်ပူပေါင်းလှုပ်ဆောင်ခြင်းနဲ့ပတ်သက်ပြီးပြောချင်တာကကိုတယောက်တည်းနဲ့ဖရာသခင်နဲ့ဘယ်လိုမျိုးပူပေါင်းလှုပ်ဆောင်လဲဆိုတဲ့အရာကိုအနေနဲ့ share လုပ်ပေးချင်တာဖြစ်တယ်ပေါ့နော်ဆိုတော့ပူပေါင်းလှုပ်ဆောင်ခြင်းမရှိဘူးပေါ့နော်ပူပေါင်းလှုပ်ဆောင်ခြင်းမရှိဘူးဆိုလို့ရှိရင်ဘာဖြစ်လာမလဲဆိုလို့ရှိရင်တယောက်တည်းနေတာများလာမယ်ပြီးလို့ရှိရင်တွေ့ရဟာရအစမပြေတော့ဘူးပြီးလို့ရှိရင်ကိုယ့်ရဲ့ပန်းတိုင်ကဘာလဲဆိုတော့ကိုမသိတော့ဘူးဘာလို့လဲဆိုတော့ကိုယ့်ရဲ့ပန်းတိုင်ကိုသွားချင်တဲ့ပန်းတိုင်ကိုဖခင်နဲ့ share မလုပ်ထားဘူးဖခင်လူရှင်တဲ့အရာကိုလည်းကိုယ့်စီ share ပေါ့လို့မျှမဝေထားဘူးဆိုတော့မျှဝေထားဘူးဆိုလို့ရှိရင်ဒါကအခက်အခဲဖြစ်လာနိုင်တယ်ပေါ့နော်ဆိုတော့အခုဒီ collaboration ကြောင့်ကိုအသေးစိတ်မသွားခင်မှာကျမ်းစာထဲမှာဘယ်လိုမျိုး collaboration တွေလုပ်တယ်ဘယ်လိုမျိုးပူးပေါင်းလုပ်ဆောင်လဲဆိုတဲ့အရာလို့နည်းငယ်ပြောပြချင်တယ်ပေါ့နော်ဆိုတော့အခုတော့မာကုခန်ကြီး6အခန်းငယ်6ကနေခုံပါဆိုလို့ရှိရင်ယေခင်ယေရှုကတပည့်တွေကိုစက်သူ့ရဲ့တပည့်တွေ12ပါးရှိပေါ့12ပါးကိုတော့ဘာလုပ်လဲဆိုလို့ရှိရင်နှစ်ယောက်စီတော့စီလွတ်တယ်ပေါ့နော်နှစ်ယောက်စီခွဲပြီးတော့မှအထူးတော့ပူပေါင်းပြီးတော့မှနေရာအနှံ့ကိုသွားပြီးတော့မှအိမ်မွန်ဒီတရားကိုဟောကြားစီရဲဆိုတော့ကိုတွေ့ရတယ်ပေါ့နော်အထူးတော့ပူပေါင်းလှုပ်ဆောင်ဖို့အတွက်စီလွတ်တယ်ဆိုတာတွေ့ရတယ်ပေါ့နော်တပည့်တော်ဝတ္ထုခန်ကြီး16ခန်းငယ်24ကံဒီဘန်ဆက်ရှင်မှာပြန်ကြည့်လိုက်မယ်ဆိုလို့ရှင်တဲ့အဲ့မှာအာပေါလုဆိုတဲ့တကယ်ဟိုယုံကြည်သူပေါ့နော်ပြောင်းလဲလာတဲ့ယုံကြည်သူတယောက်ရှိတယ်။သူကနေပြီးတော့မှနှုတ်ခွတ်တော်ကိုအဝင်ကလေးတယောက်ဟောကြားရဟောကြားတဲ့အချိန်မှာသူရဲ့ဟောကြားတဲ့ဒီနှုတ်ခွတ်တော်တွေကနည်းနည်းလေးလိုအပ်ချက်ရှိတယ်အတွက်ကြောင့်အာကူလာနဲ့တိကိလာဆိုတဲ့ဒီရှင်ပေါလုရဲ့အထူးပါလို့ဆောင်တဲ့သူတွေကနေပြီးတော့မှသူ့ကိုပြန်ပြီးတော့မှဒီနောက်ဘက်တော်နဲ့ဆိုင်တဲ့ဟောက်ပြန်တုံတိန်နေဆိုတာအရာကိုတွေ့ရတယ်ပေါ့နော်။ဆိုတော့အခုရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီးကခရစ်ရဲ့19မှာပါလဲဆိုလို့ရှိရင်ယေရှုကလည်းငါခမည်းတော်သည်ယခုတိုင်တော့အလုံးလုံးတော်မူသည်ဖြစ်၍ငါသည်လည်းလုံဤဟုပြန်ပြောတော်မူ၏။ဆိုတော့ဒီဥပမာလေးကပါလဲဆိုလို့ရှိရင်ဥပုံနဲ့မှာခင်ယေရှုက38နှစ်ပတ်လုံးယောဂဆွဲတဲ့သူတယောက်ကိုသူကပြန်လည်ပြီးတော့မှနေကောင်းချမ်းမှာအောင်လုပ်ပေးလိုက်တယ်ခင်ရှုကတော့ယူရလူတွေကဗာပြောနေဆိုလို့ရှိရင်ဥပုံနေမှာအတော်လုပ်တယ်ဆိုပြီးတော့ပြောတဲ့အခါခင်ရှုကဗာပြန်ဖြေထားလဲဆိုလို့ရှိရင်ယေရှုကလည်းငါခမည်းတော်သည်ယခုတိုင်အောင်အတော်လုပ်တော်မူသည်ဖြစ်၍ငါသည်လည်းအတော်လုပ်တယ်ပြောဆိုတော့ခင်ယေရှုကိုယ်တိုင်လည်းပြင်းနေသူနဲ့ဖခင်သခင်နဲ့ကအထူးတူကွာပူပေါင်းလှုပ်ဆောင်တယ်ဆိုတဲ့အရာကိုတွေ့ရတယ်ပေါ့နော်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး6ခန်းငယ်16ကနေပြီးတော့18ကိုပြန်ကြည့်ရတဲ့အခါမှာဆိုလို့ရှိရင်လည်းငါသည်စီရင်တော်လဲငါ၏စီရင်ခြင်းတည်းအကြောင်းမူကားငါသည်ကြောက်တယ်နေပြီးမဟုတ်ငါကိုစေလွတ်တော်မူသောခမည်းတော်သည်ငါပဲလိုက်နေတော်မူ၏တတ်တည်ခံတော်ဦးတို့၏စကားသည်တရား၏ဦးပြည့်တည်ကျမ်းစာလာသည်ငါသည်ကိုအကြောင်းကိုတတ်တည်ခံတော်သူဖြစ်၏ငါကိုစေလွတ်တော်မူသောခမည်းတော်သည်လည်းငါအကြောင်းကိုတတ်တည်ခံဖြစ်တော်မူမြေမိတ်တော်ဆိုတော့ခင်ယေရှုကိုယ်တိုင်ပြင်နေနောက်ဘက်တော်ထဲမှာရှိတဲ့အမှုတော်ဆောင်တွေနောက်ဘက်တော်ထဲမှာရှိတဲ့ဒီဥင့်ကြီးတယောက်ပြောကြတဲ့သူတွေလူငယ်တွေလူကြီးတွေအကုန်လုံးကလည်းပါလဲဆိုလို့ရှင်အထူးကပုံပေါင်းဆောင်တယ်ဆိုတာတွေ့ရတယ်ပေါ့တခင်ယေရှုကိုယ်တိုင်ပြင်နေသူကခင်ပြီးတော့နဲ့သူနဲ့အထူးတကွာခင်ပြီးတော့စီလို့လို့သူကလာတယ်ခင်ပြီးတော့အလုံးလုံးလို့သူလုပ်တယ်ခင်ပြီးတော့နဲ့သူသွားတယ်ဆိုမှပုံပေါင်းလုံးဆောင်တဲ့အရာလေးတွေ့ရတယ်ပေါ့ဆိုတော့ကျောင်းအသက်တာထဲမှာလူငယ်တွေအနေနဲ့ခေါ်ပုံပေါင်းလုံးဆောင်မှုမလိုဘူးလားဘသူနဲ့ပုံပေါင်းလုံးဆောင်ပါလဲဘလိုလုပ်မှာလဲဥပမာဆိုလို့ရှိရင်ခိုင်ဆိုင်ကျွန်တော်တို့စုတောင်းချင်တော့ကျန်းစာမဖက်ချင်တော့စိတ်တွေဝေဝါးလာတယ်ဘ
ာလို့ဘာကံလည်းမသိဘူးဆိုလို့ရှိရင်ကျွန်တော်ခွန်အားပေးခြင်းနဲ့ဒီနေ့ဖျားသခင်နဲ့ကျွန်တော်ပူပေါင်းလို့ဆောင်ဖို့လိုအပ်တယ်ဆိုတော့ကျွန်တော်ခွန်အားပေးခြင်းနဲ့ပေါ့နော်ဆက်ပြီးတော့မှဒီ notepad တော်ထဲမှာရှိတဲ့အကြောင်းအရာတစ်ခုနေနဲ့ကျွန်တော်တို့ပုံမှန်လုပ်ဆောင်ခြင်းနဲ့ပတ်သက်ပြီးတော့မှခွန်အားယူဖို့အတွက်ပြောချင်တယ်ပေါ့နော်အဲ့ဒါကဘာလဲဆိုလို့ရှိရင်အထွတ်မြတ်အကျဉ်းခန်းကြီးဆက်ခွန်ခန်းရှိကနေ73မှာပါတဲ့အကြောင်းအရာလေးပေါ့နော်အဲ့ဒါဘာလဲဆိုလို့ရှိရင် E3 ကလူမျိုးတွေကိုအာမလက်လူတွေကသူကလာတိုက်တယ်ပေါ့နော်ဘယ်မှာလာတိုက်လဲဆို repeating အရာမတူလာတိုက်ကြတယ်အဲ့လိုလာတိုက်တဲ့အခါကျတော့မောရှိကဘာပြောလဲဆိုလို့ရှိရင်မောရှိကလည်းလူတို့ကိုရွေးရွေးအာမလက်လူတို့နဲ့စစ်တိုက်ခြင်းကထွက်တော့နတ်ဖြတ်နေနိုင်ဘုရားသခင်လန်ဒန်ကိုကင်တဲ့တောင်ထိပ်ပေါ်မှာငါရက်နေမိဟုယောရှုအမိန်တော်မူပြီးဆိုပြီးတော့မှာယောရှုကိုမောရှိကပြောတဲ့အခါမှာယောရှုကလည်းပြောတဲ့အတိုင်းနဲ့သွားပြီးတော့တိုက်အဲ့ဒီမှာတော့ဘာလဲဆိုလို့ရှင်မသွားခင်မှာတော့ဘာပြောလဲဆိုလို့ရှင်နတ်ဖြန်နေနဲ့ဖျားသခင်ဤလန်ဒန်တော်ကိုကင်တဲ့တောင်ထိပ်ပေါ်မှာဆိုတော့အဲ့ဒီအချိန်မှာဖျားသခင်လန်ဒန်တော်ကိုဒီတောင်ဝင်းမောရှိကကင်ထားတယ်ကင်ထားပြီးတော့မှာသူစစ်တပ်နေတဲ့အချိန်တစ်ချိန်လုံးမှာသူကကင်ထားရတယ်ပေါ့နော်ဆိုတော့မောရှိဒီလက်ကိုခြီတော့ခါဣသရာလူလူဒီတိုင်းချိုင်လက်ကိုအဲ့လိုမြောက်လိုက်တဲ့အချိန်မှာဖြစ်လဲဆိုလို့ရှင်ဣသရာလူတွေကနိုင်ကြတယ်ဒါပေမဲ့လက်ကိုချလိုက်တဲ့အခါမှာဆိုလို့ရှင်တော့အဲ့ဒီအာမလက်လူတွေကနိုင်ကြတယ်လို့နှုတ်ခွတော်ပြောထားတယ်ပေါ့နော်ဒါပေမဲ့အချိန်ကြာလာတဲ့အခါကျတော့မောရှိကဘာဖြစ်လာလဲဆိုလို့ရှင်လက်ညောင်းလာလက်ညောင်းလာတဲ့အခါကျတော့အာယုံနဲ့ခူရကတယောက်တစ်ဖက်စီနေပြီးတော့မှဘာလဲဆိုလက်တွေကိုမှတ်ထားပေးရတယ်နေဝင်တဲ့အထိမှတ်ထားပေးတဲ့အချိန်မှာဒီဣန္ဒြေလာလူမျိုးတွေကအာမလက်လူမျိုးတွေကိုနိုင်သွားရဲဆိုတဲ့အခါကိုတွေ့ရတယ်ဒီအရာမှာကျောင်းဘာတွေ့ရမလဲဆိုလို့ရှင်အားလုံးရဲ့ပူပေါင်းလို့ဆောင်ခြင်းကိုတွေ့ရတယ်မောရှိကတော့သူလောက်ရမယ့်ဟာကိုသူလောက်သူလိုပဲသူ့ကိုပူပေါင်းလို့ဆောင်တဲ့ဒီအာခူရာနဲ့အာယုံကလည်းသူ့ပူပေါင်းလို့ဆောင်တဲ့အခါမှာယောရှုသွားတိုက်တဲ့အခါမှာဣသရေလလူမျိုးတွေကအာမလက်လူတွေကိုနိုင်နေဆိုတာတွေ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်ပူပေါင်းလို့ဆောင်ခြင်းအပြင်နိုင်နေဆိုတဲ့အကျိုးကျေးဇူးပူပေါင်းလို့ဆောင်ခြင်းအပြင်လောကမှာဘလောက်ပဲအခက်ခဲရှိနေပါစေအထူးသဖြင့်ကျွန်တော်လူငယ်တွေအတွက်ဘလောက်ပဲအခက်ခဲရှိနေပါစေဘုရားသခင်အောင်နိုင်ခြင်းခွင့်ပေးရဆိုတော့အထူးသဖြင့်သူနဲ့ပူပေါင်းမယ်ဆိုလို့ရှင်အောင်နိုင်ခြင်းခွင့်ပေးရဆိုတဲ့အရာလေးကိုပြောပြချင်တယ်ပေါ့နော်ဆက်ပြီးတော့ကျွန်တော်လေ့လာတဲ့အခါမှာကျွန်တော်ဘေးဘုန်းလေးတော့ခုနဲ့ကျွန်တော်ဆက်ပြီးလေ့လာပါနော်ဘာကြောင့်ပူပေါင်းဆောင်ရွက်ခြင်းကလိုအပ်တာလဲပူပေါင်းဆောင်ရွက်တဲ့အရာတွေမှာဘာတွေပါလဲနောက်ပြချလို့ရှင်ဖယားသခင်ရဲ့လက်တွေမှာဘယ်လိုမျိုးပူပေါင်းဆောင်ရွက်ရမလဲဆိုတဲ့ဒီမေးခွန်းတော့ခုနဲ့ကျွန်တော်တို့ခွန်အားယူရအောင်ပေါ့နော်တိတိကျကျကပူပေါင်းလို့ဆောင်တဲ့အရာကဘာကြောင့်အရေးကြီးလဲဆိုတဲ့အရာလေးပေါ့နော်ကျွန်တော်ပူပေါင်းလို့ဆောင်တယ်ဆိုတာဘာကြောင့်အရေးကြီးလဲပူပေါင်းလို့ဆောင်တဲ့စန့်ကျင်ဘာကမှာလဲဆိုလို့ရှင်တူးတဲ့နေခြင်းတီးတဲ့နေခြင်းတီးတဲ့လောက်ဆောင်ခြင်းပူတဲ့ဆောင်ရွက်ခြင်းဆိုတဲ့အရာဖြစ်တယ်ပေါ့ isolation လို့လည်းခေါ်ရပေါ့နော်ကျွန်တော်တို့လူငယ်တွေနဲ့အထူးသဖြင့်ကမှလည်းဆိုလို့ရှင်လုပ်စရာမရှိလို့ရှင်ရှိတဲ့ဟာကိုလုပ်တဲ့အချိန်လေးအများကြီးကိုကြုံဆုံးကြုံနေရတဲ့လူတွေပေါ့နော်လုပ်စရာမရှိတနေ့တစ်နေ့ကျွန်တော်ဘာလုပ်မလဲဆိုတဲ့အရာငါတော့ဒီနေ့ဒါလုပ်မယ်ဒီနေ့ဒါလုပ်မယ်ဒီနေ့ကျန်းစာခံမယ်ဒီနေ့ကျန်းစွတ်တောင်းမယ်ဟိုဒီနေ့ငါဒီအလုပ်လေးလုပ်မယ်ဆိုပြီးတော့မှတွေးတော်တခြင်းမရှိဘဲနဲ့အဲ့လိုလုပ်စရာမရှိတဲ့လူတွေကဘာလဲဆိုတော့ရှိနေရလုပ်တယ်ပေါ့နော်ကျွန်တော်ပြန်ပြီးတော့မှဓမ္မရဆိုရင်ဒုတိယဆောင်ခန်းကြီး7မှာရှိတဲ့အကြောင်းအရာလေးအားလုံးသိတဲ့အကြောင်းအရာလေးဒီဒါဝိတ်ကသူစစ်တမ်းရမယ်အချိန်သူ့မှာလုံးစရာရှိတယ်ဒါပေမဲ့သူလုံးစရာရှိတာမလုပ်ပဲနဲ့ isolation တယောက်တည်းတီးတတ်နေပြီးတော့မှသူနေတဲ့အတွက်ကြောင့်ရှိတဲ့ဟာကိုသူလုံးလိုက်တယ်ပေါ့နော်နန်းတော်ရဲ့စင်းချက်ပေါ်မှာသူလမ်းလျှောက်တဲ့အခါမှာသူသူတပားမင်းမသူတဲ့ဘာမရပေါ့နော်ဘာသရှင်ပိုင်းရေကျိုးရကိုဒါပြီးတော့ကြည့်ပြီးတော့မှဒီရာနဲ့မာရင်းချင်းတွေကစက်တိုက်ဖြစ်ပေါ်လာတဲ့ဆိုတာကိုကျွန်တော်တွေ့ရတယ်အဲ့တော့ကျွန်တော်လူငယ်တွေနေနေလဲလုံးစရာမရှိဘူးဆိုလို့ရှင်အဆင်မပြေဘူးပေါ့နော်အဲ့ဒီဘုရားသခင်နဲ့ပူပေါင်းတော့လုံးစရာမရှိဘူးဆိုတဲ့အချိန်ကြလို့ရှင်ကိုကဘာလဲဆိုရှိတဲ့ဟာတွေလုတ်ပြီးတော့မှမကောင်းတဲ့အရာတွေဒါမို့လဲကိုရဲ့ဘဝအတွက်ဆွဲချခြင်းတွေဖြစ်လာတယ်ဆိုတော့ကိုအနည်းငယ်ပြောချလို့ရပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့လူငယ်အနေနဲ့ပူပေါင်းဆောင်ရွက်ခြင်းမရှိဘူးဆိုလို့ရှင်တယောက်တည်းနေ isolation ပေါ့နော်တယောက်တည်းနေဒီတစ်ပတ်တော့ရပါတယ်အာငါဒီနေ့တော့ဒီလိုပဲနေပါဦးမယ်စမ်းထောင်ဖက်သေးပါဦးစုမတောင်းသေးပါဦးအော်ဒါမနဲ့ထင်ကြမှာငါလုံးလိုက်ပါမယ်ရက်ဒီရွှေအဲ့လိုမတရားတဲ့နေရာပြပူပေါင်းလို့ဆောင်ခြင်းရှိရဲ့ခါပါဘူးဆိုတော့လုံးစရာရှိရောရှိတာလုပ်ပြီးတော့မာယူနေဖြစ်တယ်ဆိုတဲ့ဟာကိုနောက်ဘက်တော်ကရောကျွန်တော်တို့ဒီလက်ရှိလူငယ်တွေမှာဖြတ်တန်းနေဆိုတော့ကျွန်တော်တွေ့ရတယ်ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဒီဒီလိုတရက်တာမှာကျွန်တော်တို့ကဒီဟာကိုကျွန်တော်လေ့လာမယ်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်အလုပ်လုံးစရာရှိရာတွေလုပ်မယ်မလုပ်တဲ့အခါမှာလူကဘာဖြစ်လာလဲဆိုလို့ရှိရင်သူဘယ်လိုပြောလဲကိုခန္ဓာလုံးရှာမှုနဲ့မရှိပါဘူးအငြင်းတဲ့ဒီဖုန်းတွေသုံးမယ်ဒီဆိုရှယ်မီဒီယာဘဝဟာတွေကိုပဲဆွဲလန်းနေမယ်ဆိုလို့ရှိရင်ဘုရားသခင်ပြောချင်တဲ့ဟာကိုလည်းဘလုံးမကြားနိုင်ပါဘူးမဟုတ်ဘူးเนาะအဲဒါကြောင့်ပူပေါင်းဆောင်ရွက်ခြင်းမရှိရင်ကြာရှုံးခြင်းတွေကပို့ပြီးတော့မှညီကက်လာတယ်ဆိုတဲ့အရာကိုပြောပြချင်တယ်ပေါ့เนาะ Okay ကျွန်တော်တို့ဒုတိယတစ်ချက်အနေနဲ့ပူပေါင်းဆောင်ရွက်မှုမှာဘာတွေပါလဲဆိုတော့ကျွန်တော်လေ့လာကြည့်အောင်
ဆိုတော့ကျွန်တော်ပူပေါင်းဆောင်ရွက်မှုမှာဘာလေးဘာလေးပါမလဲဆိုလို့ရှိရင်ဒီသွားမဲ့ပန်းနိုင်ကိုကျွန်တော်တို့ကမျှဝေတက်ရမယ်ပေါ့နော်မျှဝေရမယ်ဒုတိယတစ်ခုကဘာလဲဆိုလို့ရှိရင်ရင်းနှီးနှုတ်နယ်မှုပါဝင်မယ်တတိယတစ်ခုကဘာလဲဆိုလို့ရှိရင်အဲ့ဒီရင်းနှီးနှုတ်နယ်မှုအတွက်ကျွန်တော်တို့ဒီပဒိန်ရင်ထားတဲ့ဒီဂတိကဝတ်တွေပါတယ်เนาะဥပမာဆိုလို့ရှိရင်ကျွန်တော်ကုမ္ပဏီတစ်ခုနဲ့တစ်ခုပူးပေါင်းလုပ်ဆောင်တဲ့ collaboration လုပ်ပြီးဆိုလို့ရှိရင်ဒီဥပမာဆိုလို့ရှိရင် joint venture လို့ခေါ်တဲ့အရာပေါ့เนาะနော်ဦးတဘောတူညီတဲ့အရာတွေလောက်ရတယ်အဲ့ဒီမှာပါတယ်ဆိုလို့ရှိရင်ငါတို့ဒီ company တစ်ခုပေါင်းလိုက်ခြင်းအပြင်တစ်ချိန်မှာအတိုင်းအတာတစ်ခုမှာ benefit အတွင်းမှာဘလောက်အကျိုးမြင်ရမလဲအဲ့လိုမျိုးပါတယ်အဲ့အတွက်ကိုငါတို့ကဘလောက်ပတ်စံကိုငါတို့ရင်းနှီးမြှုပ်နှံတယ်ဆိုတော့အဲ့ဒီရင်းနှီးမြှုပ်နှံအတွက်ရတဲ့အကျိုးမြတ်တွေကိုပြန်လည်ပြီးတော့မှခွဲဝေဖို့အတွက်ပြန်လည်ပြီးတော့မှခန်းစားဖို့အတွက်ဆိုပြီးတော့မှဒီ agreement လို့ခေါ်တဲ့ဒီစာချုပ်တွေချုပ်ဆိုကြတယ်တကယ်တမ်းအဲ့လိုပဲကျွန်တော်ဖျားနဲ့ပူပေါင်းလို့ဆောင်တဲ့အရာမှလည်းပါတယ်ပါမယ်ဆိုလို့ရှိရင်ဒီ vision sharing လို့ခေါ်တဲ့အရာတွေဖျားခင်အောင်တော့ဒါဖြစ်စေချင်တယ်ငါတို့ဖျားခင်ဖြစ်စေချင်တာပါလဲဆိုပြီးတော့မှဖျားခင်နဲ့ timing ညီနောချင်းနဲ့ဖလေချင်းတွေပါမယ်အဲ့တော့မပါလဲဆိုလို့ရှိရင်ရင်းနှီးမြှုပ်နှံခြင်းဖယားခင်ကကျွန်တော်လူငယ်တွေကိုအရောက်စီတိုင်းကိုဒီ talents လို့ခေါ်တဲ့အရာပေးထားတယ် gift လို့ခေါ်တဲ့အရာတွေပေးထားတယ်ကိုကဘယ်နေရာမှာအားသာလဲကိုကဘယ်နေရာမှာပုံပြထူးချွန်လဲဆိုတဲ့အရာတွေပေးထားတာဖြစ်တယ်ဆိုတော့အဲ့ဒီအရာတွေနဲ့ကျွန်တော်ကပါလဲဆိုလို့ရှိရင်ဖယားခင်ပေးတဲ့အရာကိုကျွန်တော်ရင်းနှီးမြှုပ်နှံမှာဖြစ်တယ်ကျွန်တော် note တော့မှာလည်းရှိတယ်တစ္ဆာရှိတော်ငယ်သားကောင်းဖြစ်ဖို့ပေါ့ဖယားခင်ကပေးတဲ့ဒီအရာရင်းနှီးမြှုပ်နှံမှာဖြစ်တယ်ဥပမာဆိုလို့ရှိရင်ရင်းနှီးမြှုပ်နှံတာဘာပါလာမလဲဆိုလို့ရှိရင်အချိန်ကြီးကျွန်တော်ရင်းနှီးမြှုပ်နှံရမယ်ပြီးကြလို့ရှိရင်ကျွန်တော် scale လို့ခေါ်တဲ့ကျွမ်းကျင်တက်မြောက်မှုအတွက်ကိုကျွန်တော်တို့ရင်းနှီးမြှုပ်နှံမှာဖြစ်တယ်အဲ့အတွက်ကိုကျွန်တော်ကအားအင်းတွေကိုကျွန်တော်ထည့်ပြီး effort ပေါ့နော်အားအင်းတွေထည့်ပြီးတော့မှကျွန်တော်ကရင်းနှီးမြှုပ်နှံမှာဖြစ်တယ်ပေါ့နော်ဥပမာဒီတယောက်ကကျွန်တော်ကတချင်းဆိုတာကိုကျွန်တော်ကဝါသနာပါလို့တချင်းဆိုတာကိုလည်းဖျားခင်ကဒီအတန်အားဖြင့်ဖျားခင်ကကျွန်တော်ကိုပေးထားတယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီတချင်းဆိုတာကိုပို့ပြီးတော့မှလေ့လာပြီးတော့ဖျားခင်ပြန်လည်ပြီးတော့အသုံးချဖို့အတွက်လိုအပ်တယ်လို့တချို့ကတော့နောက်လိုက်တဲ့အခါမှာဥပမာနောက်ပြီးမှဒီဥပမာဟင်းချက်တဲ့နေရာမှာပဲဖြစ်နော်ဒီလူငယ်တွေနဲ့ပတ်သက်ပြီးတဲ့အခါမှာအနောက်ကနေနောက်တန်းကနေပဲဖြစ်ဖြစ်ဘုရားခင်ကဒီညမှာ gift တက်ပေးထားတယ်ဒီမှာအာရှာလို့ဖို့အတွက်ပဲဖြစ်အဲ့လိုမျိုး gift တက်ဖြစ်အဲ့လိုပါလေကိုယ့်ရဲ့ skill ဘယ်နေရာမှာ management ဘယ်နားမှာလုပ်ရလဲဘယ်သူ့ကိုဘယ်လိုကူညီရမလဲဆိုတော့ assistant လုပ်ပြီးရဲ့ skill အဲ့ဒီ skill ကိုလည်းကျွန်တော်တို့ကညားပြားလောင်တော့မှာပေါ့နော်ဆုံးတစ်ချက်ခုနပြောတဲ့အရာပါလဲဆိုလို့ရှိရင်အဲ့လိုရင်းနှီးမြှုပ်နှံပြီးတော့ဘုရားခင်နဲ့ကျွန်တော်တို့က commitment ကတိကဝတ်ထားမှာဖြစ်တယ်ပေါ့နော်ဥပမာဘုရားခင်ကျွန်တော်ဒီကျွန်တော်ကိုပေးထားတဲ့အစွမ်းတက်တည်နဲ့ကိုရောကိုကျွန်တော်ပြန်လေပြီးတော့မှအတုံးတော့ခင်ကျင်နေကျွန်တော်ဘာလောက်အောင်လဲဆိုတော့အဲ့ဒီဟာလို့အဲ့ဒီလူမျိုးကိုပေါ့နော်ဘုရားခင်ကိုကျွန်တော်တို့ပြန်ပြီးတော့မှဆက်ကပ်ပြီးတော့မှတောင်းအောင်ဖြစ်တယ်ဆိုတော့ကျွန်တော်အသက်တာနေနဲ့ကျွန်တော်ပြန်ပြီးတော့မှတက်တည်ခံရတယ်ဆိုလို့ရှိရင်ကျွန်တော်က2006 2009မှာကျွန်တော်ဆယ်တန်းကိုပေါင်းတယ်ဆယ်တန်းအောင်တဲ့အခါမှာပုံမှန်ပဲကျွန်တော်အမတ်ကဒီပညာတက်ကတူတို့ဘာလို့ပြီးရဲဆိုတော့ကျွန်တော်ကအဲ့ဒါကိုကျွန်တော်စိတ်ဝင်စားခဲ့ဘူးအဲ့ဒီမှာပါလဲဆိုတော့ကျွန်တော်ပုံမှန်ပဲဒီ English major နဲ့ပတ်သက်ပြီးတော့ဒီ bars မှာကျောင်းတက်တယ်ပြီးလို့ရှိရင်ဒီတကုံတက်ကတူမှာကျွန်တော်ကျောင်းတက်တယ်ပေါ့နော် English major နဲ့ပဲယူတယ်။အဲ့ဒီချိန်ဒီကျွန်တော်ဘာဖြစ်ချင်မလဲကျွန်တော်ဘာလုပ်ချင်မလဲကျွန်တော်မသိဘူး။ဒါပေမဲ့တခုကတော့ဖယားငါအတွက်အကောင်းဆုံးစီစဉ်ထားပြီးရဲဆိုတော့ကျွန်တော်ယုံကြည်နေတယ်။အဲ့ဒီတစ်စင်းကျွန်တော်ဒီအလုပ်ငန်းမှာအလုပ်ကိုစပြီးတော့ဝင်လာတဲ့အခါပေါ့နော်တက်တည်ခံချင်တာလေးတခုရှိတယ်။အဲ့ဒီအရာကပါလဲဆိုလို့ရှိရင်ကျွန်တော်ကဒီကျောင်းတက်ပြီးတော့ကျောင်းပြီးခင်အလုပ်စလုပ်မယ်ဆိုတဲ့အချိန်မှာငါကအစပြေကငါကိုပိုင်လောက်ကိုပဲငါလုပ်မယ်ဆိုပြီးတော့စိတ်ထဲမှာထည့်ထားတယ်။တရက်ထမင်းချိုက်တည်ပြီးတော့မှယုံသွားရတဲ့အလုပ်ကိုမလုပ်ဘူးလို့ကိုယ့်ကိုခံယူထားတယ်ဆိုပေမဲ့ပထမအဦးဆုံးကျွန်တော်အင်တာဗျူးစဝင်တဲ့ဒီတန်ယုံမှာပေါ့နော်တန်ယုံမှာအလုပ်လုပ်ဖို့အင်တာဗျူးစဝင်တဲ့ပထမဆုံးအင်တာဗျူးမှာပဲကျွန်တော်ရှိမှသူကအင်တာဗျူးဝင်ဖြစ်သွားရပေါ့နော်ကျွန်တော်ရှိမှ900လောက်ကအင်တာဗျူးလူလာဝင်ခါရတယ်ဒါပေမဲ့အဲ့လူတွေကိုမခေါ်ဘဲနဲ့ကျွန်တော်ကခါချာကျွန်တော်ဝင်အင်တာဗျူးဝင်တဲ့ပထမဆုံးနေ့မှာပဲစပြီးတော့မှနောက်ထပ် second interview ကျွန်တော်ခေါ်တယ် second interview ခေါ်ပြီးတော့နောက်ထပ် debate ကြာမှာပဲကျွန်တော်ကအလုပ်စပြီးတော့လော့ရတယ်အဲ့ချိန်ဒီကျွန်တော်နားမနေခဲ့ဘူးဖျားခင်ကငါ့ပုံမှာဗာ gift ပေးထားတာလဲဖျားခင်ကငါ့ပုံမှာဗာဖြစ်စေချင်တာလဲဆိုတော့နားမနေဒါပေမဲ့တခုတော့ရှိတယ်ဖျားခင်နဲ့ကသူတော့အမယ်ဖျားခင်နဲ့သူလုံလောက်အောင်မယ်ဆိုလို့ရှိရင်တော့ဖျားခင်ကအချိန်တန်တဲ့အခါမှာငါ့ကိုပြောပြီးမယ်လုပ်ပြီးမယ်ဆိုတာယုံကြည်တယ်ဆိုတော့အဲ့ဒီမှာကျွန်တော်အလုပ်လုပ်ခဲ့တဲ့အခါမှာကျွန်တော်ဘန်းနဲ့ကလည်းကျွန်တော်ဝေဝါနေသေးတယ်ပေါ့နော်ဒါပေမဲ့အလုပ်လုပ်တော့ကျွန်တော်တန်ရုံးမှာအလုပ်လုပ်ပြီးတော့ကျွန်တော်နှစ်ခွဲလောက်ကြာပြီးတဲ့အခါကျတော့ကျွန်တော်ဒီရာမဖြစ်တော့ကျွန်တော်စိတ်ဝင်စားတော့ဘူးဒီအရန်ကိုပါပြင်းဖို့ကောင်းလာတဲ့အတိုင်းမျိုးကကျွန်တော်ရဲ့ဘဝတက်လာတော့ပါလေဆိုတော့ကျွန်တော်ဆွတ်တောင်းတဲ့အခါမှာချက်ချင်းပဲနောက်ထပ်ဒုတိယအလုပ်ကိုဖျားခင်ကကျွန်တော်ပြင်ဆင်ပေးတာဖြစ်တယ်ဒုတိယအလုပ်ကလည်းကျွန်တော်တန်ရုံးမှာနေလို့ကျွန်တော်တရက်ပဲအင်တာသွားပြီးတော့နောက်နေ့မှာပဲအဲ့ဒုတိယအလုပ်ကဒီ company ဒီ foreign company တစ်ခုကပဲကျွန်တော်အလုပ်ခံလိုက်တယ်
အဲ့ဒါကြောင့်အရင်ကအလုပ်လုပ်နေတဲ့အခါမှာကျွန်တော် assistant လောက်ရတာပါဒီ business နဲ့ပတ်သက်တဲ့ဒီ business development management နဲ့ပတ်သက်တဲ့အခါမှာကျွန်တော် assistant လောက်ရတယ်။ assistant လောက်တဲ့အခါမှာကျွန်တော်3လကြာတဲ့အခါမှာ assistant ဒီလောက်ပြီးတော့3လကြာတဲ့အခါမှာကျွန်တော်ကပါလဲဆိုလို့ရှိရင် assistant manager အနေနဲ့ကျွန်တော်ကိုသူကတင်ပေးတယ်ဆရာကတင်ပေးတယ်ကျွန်တော်နဲ့အတူလုပ်လို့ဒီလိုရလဲတင်ပေးတယ်အဲ့ဒီနောက်ပိုင်းမှာတကယ်နောက်ထပ်2နှစ်လောက်ကြာတဲ့အခါမှာကျွန်တော်ပါလဲဆိုလို့ရှိရင်ဒီ business developmentရဲ့manage လုပ်တဲ့ manager နေရာကိုဖျားစင်ကကျွန်တော်ကိုအခွင့်ပေးလာတယ်ပေါ့နော်အဲ့ဒီအချိန်ကြီးငါဒါလောက်အောင်မှာပဲငါတက်နိုင်ကြအောင်မှာလုပ်မယ်ပြီးကြတော့မှဖျားကဆက်ပြီးတော့ suit down မယ်ဆိုတဲ့အခါကျွန်တော်အဲ့လိုပဲဖျားနဲ့ပဲ suit down တယ်ဖျားနဲ့အဲ့ဒီအချိန်ကြီးကျွန်တော်ဟိုတနေ့မှငါဘာဖြစ်ရမလဲငါ့ရဲ့ passion ကဘာလဲဆိုတာထက်ဖျားလောက်ခိုင်းတဲ့အရာပဲကျွန်တော်ဘယ်လိုမျိုးလဲလှုပ်လာတာပေါ့နော်အဲ့ဒီအချိန်မှာအဲ့မှာ3နှစ်ကြီးပါလောက်ကြာတဲ့အချိန်မှာကျတော့မှအော်ငါဒီတက်တဆင့် level မြင့်တက်ပြီးထင်တယ်ကျွန်တော်အလုပ်ကြောင်းဖို့လေကျွန်တော်စိတ်ကူးမရှိဘူးဒါပေမဲ့တချိန်မှာတော့ကျွန်တော်အမတယောက်နဲ့တွေ့ပြီးတော့အဲ့အမကကျွန်တော်ကိုဒါတိလျှောက်ကြည့်ပါလားပြောပြတော့အဲ့ကုမ္ပဏီမှာကျွန်တော်သွားလျှောက်တဲ့အချိန်မှာပဲအဲ့ကုမ္ပဏီကလည်းကျွန်တော်ပထမတရေလျှောက်ပြီးဒုတိယတက်မှာပဲကျွန်တော်ကို second interview ခေါ်တယ်ပေါ့ second interview ခေါ်ပြီးတော့မှအဲ့မှာအလုပ်ဝင်ဖြစ်တယ်အလုပ်ဝင်ပြီးတော့3လမှာကျွန်တော် marketing manager နဲ့ဝင်နေ3လကြာမှာတော့ department head ပေါ့ head of the department ပေါ့ဒီ business development ရဲ့ head ပေါ့နော်executive director ရာဘယ်လိုတို့ကကျွန်တော်ကိုရုံရုံကြည်ကြည်နဲ့ပြီးပြီးတော့မှဖျားခံရတယ်ကျွန်တော်အခွင့်အရေးပေးခဲ့အဲ့ဒါနဲ့ကျွန်တော်နည်းနည်းမိပါတော့လို့လုပ်ပြီးတဲ့ခါမှာကျွန်တော်အလုပ်လုပ်ခဲ့9နှစ်10နှစ်အတွင်းမှာခိုင်ချင်ကျွန်တော်မတိခဲ့ဘူးဘာဖျားခံငါ့ကိုဘာလဲလုပ်ပြီးနေရလဲဟိုဝေဝါးခဲ့တယ်ဟိုတရက်တရက်ရုံးအောင်ပြန်လာတယ်လဲတယ်ပြန်လာပြီးတော့ပြင်ပန်းပြီးတော့ဒီဘဝရဲ့အတိတ်ပဲဆိုတော့မသိခဲ့ဘူး။ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာဖျားခံတစားပြီးတစားကျွန်တော်ကိုပြန်လဲပြီးတော့မှဆွဲခေါ်လာတယ်။ကျွန်တော်ကိုယ်တိုင်ကလည်းအချိန်နဲ့ရင်းနှီးမြှုပ်နှံခဲ့ရတယ်။ကျွန်တော်ရဲ့အတွေ့အကြုံနဲ့ကျွန်တော်ရဲ့အင်အားတွေခိုင်ချိုင်ဘတ်စကာအရင်ကဒီ YBS မရှိသေးတဲ့အခါကျွန်တော်ဘတ်စကာ20 30စီးရတယ်။ခိုင်ချလို့ရှိရင်ကျွန်တော်လမ်းလျှောက်ပြန်တဲ့အချိန်တွေလည်းရှိခဲ့တယ်။ time တွေ invest လုပ်ရတယ်ပြင်ပန်းတဲ့အရာ invest လုပ်ရတယ်သူများရဲ့ဂျာထဲမှာအော်ချင်းအော်ခံရတဲ့အရာတွေလေ့လာတဲ့ဟာအကုန်လုံးကျွန်တော် invest လုပ်ပြီးရတဲ့အခါမှာကျွန်တော်အခုချိန်မှာကျွန်တော်ကပါလဲဆိုကိုယ့်ရဲ့လုပ်ငန်းကိုကိုစပြီးတော့မှပြုလုပ်ဖို့အတွက်အကုန်လုံးက ready ဖြစ်သွားတာဖြစ်တယ်။ဆိုတော့ကျွန်တော်ခွာပေးချင်တာဘာကြောင့်ဒီပူပေါင်းလှုပ်ဆောင်မှုဖျားခင်တဲ့ပူပေါင်းလှုပ်ဆောင်မှုမှာဘာတွေပါလဲဆိုလို့ရှိရင်ခုနကျွန်တော်အချိန်တွေကျွန်တော်စက်ကတ်ရမယ်ဖျားခင်နဲ့ကျွန်တော်အတူသွားတက်ရမယ်လို့ရှိရင်ဖျားခင်ဘာပဲဖြစ်ဖြစ် commitment ထားပြီးတော့ကိုကကျွန်တော်အတွက်လုပ်ပေးနေတယ်ကိုကကျွန်တော်နဲ့အတူရှိနေတယ်အခုကျွန်တော်လူငယ်တွေဘယ်နေရာမှာပဲရအောင်ဖျားခင်ကအကုန်လုံးပြင်ဆင်ထားပေးတယ်ဆိုတဲ့အရာကိုဒီပန်နိုင်တွေကိုကျွန်တော်ဖျားခင်နဲ့မျှဝေပြီးသွားဖို့အတွက်ရည်ကြီးတယ်ဆိုတော့ကိုပြောပြချင်တယ်ပေါ့နော်နံပါတ်3တစ်ချက်အနေနဲ့လက်တွေ့မှာဖျားခင်နဲ့ကျွန်တော်ဘယ်လိုပူးပေါင်းလုပ်ဆောင်မလဲအဲ့ဒီအရာကတော့ကျွန်တော်အရင်ကဟိုမိကုန်ထုတ်စရာအကြောင်းဖြစ်တယ်ပေါ့ဆိုတော့လူလူချင်းပူးပေါင်းလုပ်ဆောင်တဲ့အခါကြလို့ရှိရင်သူနဲ့ကျွန်တော်နဲ့ကတွေ့ရတယ်စကားပြောရတယ် documentation လို့ခေါ်တဲ့ဒီစာချုပ်ပြစာတိုင်းနဲ့ကျွန်တော်အလုပ်လုပ်ရတယ်ဒါပေမဲ့ဖျားသိခင်တဲ့အခါကျတော့ကျွန်တော်ဘယ်လိုမျိုးသွားမလဲဖျားသိခင်ကျွန်တော်မမြင်လည်းမမြင်ဘူးခါကျရင်ကျွန်တော်ဖျားသိခင်စကားပြောတဲ့အောင်လည်းကျွန်တော်မကြောက်ဘူးခါကျလို့ရှိရင်ကျွန်တော်တို့တွေကဖျားသိခင်ရှိမှန်းတော့မှကျွန်တော်တို့တွေကခါကျရင်မသိဘူးအဲ့သိတယ်ဆိုလို့ရှိရင်လည်းဖျားသိခင်ဒီတက်ပို့ပြီးဘယ်လိုရှားမလဲဆိုတာမသိတဲ့အချိန်မှာဖျားသိခင်နဲ့ကျွန်တော်တို့ဘယ်လိုမျိုးပူးပေါင်းလုပ်ဆောင်မလဲပေါ့နော်နံပါတ်1တစ်ချက်ကဖျားသိခင်ကအလုပ်လုပ်တဲ့ဖျားဖြစ်တယ်ပေရောမှာရှက်တဲ့ဖျားမဖြစ်ဘူးကျွန်တော်တို့တွေကဘလောက်ပဲလမ်းခဲကောင်မှာမော်ပြီးတော့ရက်သွားတယ်ဖြစ်ပါစေဖျားခင်ကပေရောမှာရက်တဲ့ဖျားဖြစ်မဖြစ်ဘူးမဟုတ်ဘူးဆိုတော့ကျွန်တော်ခွန်ပေးခြင်းလေပေါ့နော်ကျွန်တော်ယောရှုမတ်စာထဲမှာပေါ့နော်ယောရှုမတ်စာခန်းကြီး1ခန်းငယ်နားမှာပြောထားလိုက်ဆိုလို့ရှင်တင့်အသက်တည်ဒီကာလပတ်လုံးတင့်ရှင်းမှာအဘယ်သူမှမခံမရက်နိုင်ရမောရှင်နဲ့အတူငါရှိတဲ့ကဲတို့တင့်နဲ့အတူငါရှိလိမ့်မယ်ဖျားသခင်ကကျွန်တော်တို့ကိုစွန့်ပစ်တဲ့ဖျားမဟုတ်ဘူး။ယောရှုကဒီဂိရောထားရပြီကိုတိမ့်ပိုက်မဲ့အချိန်မှာတော့မှဖျားခင်ကပြောလို့ဆိုမောရှိမှာမောရှိတော့ငါမောရှိနဲ့အတူရှိတယ်လို့ပဲနင်းနဲ့အတူရှိမယ်။အဲ့လိုပဲအခုခေတ်ကျွန်တော်တို့လူငယ်တွေပြောနေတာကကျွန်တော်နဲ့အတူဖျားခင်ရှိနေတော့ဒီမှာကျွန်တော်ချစ်တဲ့လူငယ်တွေအယောက်ဇီးတိုင်းပေါ်မှာလည်းဖျားခင်ကသူနဲ့အတူရှိတယ်ဆိုရဲ့အရာကိုပြောပြချင်တယ်ပေါ့နော်။ကျွန်တော်ဆက်ပြီးကြည့်ရမှာဟေပြဲခန်းကြီး73ခန်းငယ်9မှာပါလဲဆိုလို့ရှင်တင်တို့ကျင့်ကြံပြုမှုခြင်းသည်ငွေကိုတတ်မှတ်ခြင်းနှင့်ကင်းလွတ်၍ကိုယ်၌ရှိသောဥစ္စာနှင့်ရောက်ရခြင်းရှိကြသောအကြောင်းမူကားငါသည်တင့်ကိုမစွန့်တင့်ကိုအလင်းတည်၍မထားဟုဂရိတော်ရှိ
ကျွန်တော်ဘလောက်ပဲဒီမှာတော့ရှာဖွေနေကျွန်တော်ဘလောက်ပဲဟိုဒုက္ခရောက်နေကျွန်တော်ဘလောက်ပဲလမ်းနေပြောင်းနေပြည်ဘုရားသခင်ကဘယ်တော့မှယက်တဲ့ဘုရားမဟုတ်တင့်ကိုစွန့်ပစ်တဲ့ဘုရားလည်းမဟုတ်ဘူးဆိုတဲ့အရာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့အခုအချိန်မှဆို COVID-19 ဖြစ်တဲ့ကာလမှဆိုအားလုံးလည်းသိမှာပဲပြည်ညာရေးလူမှုရေးစီးပွားရေးအားလုံးကအကုန်လုံးကမဖြစ်လဲဆိုလို့ရှိရင်တဖြည်းဖြည်းနဲ့ဆုံးယုံနေတာကိုတွေ့ရတယ်ပေါ့နော်အခုဒီနေ့မနက်မှာပဲဆိုလို့ရှိရင်ကျွန်တော်တင်တစ်ခုဖတ်မိတယ် GC ဖန်နီလို့ခေါ်တဲ့store department store ကြီးကသူကဒီ bankrupt လို့ခေါ်တဲ့အရာကိုဒီဝါဒီခံလိုက်ရတဲ့အရာတွေရှိတယ်လူပေါင်းတောင်းနဲ့ရှိ4000ကျော်လောက်အလုပ်ပြုတ်ကုန်တယ်နောက်ကြားလို့ရှိရင်ကျွန်တော်ဒီ hotel နဲ့ tourism မှာရှိတဲ့ဒီ sector ဘော hotel tourism sector မှာဆိုလို့ရှိရင်ကျွန်တော်နောက်ထပ်နှစ်နှစ်လောက်အချိန်ယူပြီးတော့မှဒီဟာရေးပြန်ပြီးလောက်မယ်စီးပွားရေးရလဲကြာနေဆိုတော့ပညာရေးဆိုလို့ရှိရင်ဘယ်အချိန်မှာကျောင်းပြန်ဖွင့်ရမလဲ online ပဲသင်ရတော့မလားဘယ်လိုမျိုးသင်ယူရမလဲဒီအချိန်ပေါ်ဒီနေရာမှာလဲဟိုဘယ်လိုမျိုး advantages ပေါ့နော်ဒီအကျိုးမြတ်ယူရတဲ့ဒူရီယာရှိတယ်ဟိုမြက်ပြက်နေတဲ့သူတွေကလည်းရှိတယ်အချင်းတွေလည်းအမျိုးမျိုးရှိနေပေမဲ့ကျွန်တော်ခွန်အားပေးချင်တယ်ဘုရားသခင်ကဘယ်တော့မှယက်တဲ့ဘုရားမဟုတ်တယ်လို့ကျွန်တော်ကိုစွန့်ပစ်တဲ့ဘုရားမဟုတ်ဘူးဆိုတော့ဒီအချက်နဲ့ဘုရားသခင်ကိုကျွန်တော်ကပူပေါင်းလှူဆောင်ဖို့အတွက်လိုတယ်ဆိုတာကျွန်တော်ပြောချင်တယ်ဒီအတချက်အနေနဲ့ကပါလဲဆိုလို့ရှိရင် God present ဖြစ်တယ်ပေါ့နော် God present မှာကျွန်တော်ဘာလုပ်မလဲဆိုတော့ဘုရားသခင်မျက်မှောက်တော်ကိုကျွန်တော်ရှာဖွေတတ်ဖို့အတွက်အရေးကြီးတယ်ပေါ့နော်ဆိုတော့ဘုရားသခင်မျက်မှောက်တော်ဘာဖြစ်လို့ရှာဖွေရလဲဆိုတော့ဘုရားသခင်ရဲ့မျက်မှောက်တော်တွေမှာပဲကျွန်တော်တို့ကပါလဲဆိုလို့ရှိရင် encounter လို့ခေါ်တဲ့ဘုရားသခင်နဲ့ထိတွေ့ခြင်းဘုရားသခင်နဲ့နှုတ်ကုတ်တွေ့ခြင်းဆိုတဲ့အရာရှိတာဖြစ်တယ်ပေါ့နော်ဆိုတဲ့အခါမျိုးမှာကျွန်တော်တို့ဘုရားသခင်နဲ့ဘယ်လိုမျိုးမျက်မှောက်တော်ရှာဖွေရမလဲဆိုလို့ရှိရင်တစ်တစ်ချက်ကကျွန်တော်တို့ကယူသားဖို့အတွက်လိုအပ်တယ်ဒီမှာတစ်ချက်ကဘုရားသခင်မျက်မှောက်တော်တွေသွားတဲ့အခါမှာကျွန်တော်ယူသားဖို့လိုတယ်ဘာပဲဖြစ်ကျွန်တော်အသက်တာထဲမှာဘယ်လိုပဲခံစားနေရမလဲကျွန်တော်အသက်တာထဲမှာဘယ်လိုပဲအာဟို guilty ပေါ့နော်ဖြစ်စရာရှိတဲ့ကိစ္စတွေပဲဖြစ်ဖြစ်စိတ်ညစ်စရာတွေပဲရှိဘုရားရှင်ရဲ့မျက်မှောက်တော်ရောက်သွားတဲ့အချိန်မှာဘုရားကိုရှာဖွေတဲ့အခါမှာအကုန်လုံးယူသားနေကျွန်တော်တမီးရတော့မတတ်နိုင်ဘူးသားရောမတတ်နိုင်အောင်တပိဟာတာဖြစ်ချင်တယ်သားရောတာဖြစ်ချင်တယ်ဆိုတော့ယောသားမှုရှိတယ်ယောသားမှုရှိပဲနဲ့ဖျားခင်ကောင်းချီးပေးမယ်ငါစုတိုင်းဖျားခင်ကောင်းချီးပေးမယ်ဆိုတာလောက်နေတော့ဖျားခင်ရဲ့မျက်မှောက်တော်ကိုတွေ့မှာမဟုတ်ဘူးဆိုတော့ဖျားခင်ရဲ့မျက်မှောက်တော်ကိုကျွန်တော်ဟိုရှာတဲ့အခါမှာယောသားမှုရှိရမယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်အာဖျားနဲ့အချိန်ယူပြီးတော့မှစုတောင်းတတ်မြမောက်တော်ရဲ့မှာသွားပြီးတော့ယူသားပြီးတော့မှမဆုတောင်းတတ်ဘူးဆိုလို့ရှိရင်အဆင်မပြေရအောင်ဘုရားသခင်နဲ့လွတ်လွတ်လပ်ဆုတောင်းပြီးတော့မှအချိန်ယူတတ်ရမယ်နောက်တစ်ခုကစံစာဖတ်တတ်ရမယ်ဘုရားသခင်ကဒီကျွန်တော်တို့ကိုပြန်ပြီးတော့မှမြမောက်တော်ရဲ့မှာစကားပြောတဲ့အခါကျရင်တစ်ခါတခြားလို့ရှိရင်ဟိုလူအားဖြင့်ဖြစ်တယ်တစ်ခါကျလို့ရှိရင်အချိန်နည်းမျိုးအားဖြင့်ဖြစ်တယ်လို့တစ်ခါကျလို့ရှိရင်လည်းဒီနှုတ်ဘတ်တော်အားဖြင့်ဘုရားသခင်ကစကားပြောတာဖြစ်တယ်ဘုရားသခင်ကစကားပြောတာမကြားရရင်တော့ဘုရားသခင်မြမောက်တော်ရဲ့မှာရှိနေတာမဟုတ်ဘူးဘုရားသခင်မြမောက်တော်ရဲ့မှာရှိတဲ့စကားကြားဖို့ကျွန်တော်နှုတ်ဘတ်တော်ဖတ်ဖို့လည်းရည်ကြီးရပါတော့ဆိုတော့ဘုရားသခင်ရဲ့မြမောက်တော်ရဲ့မှာရှိခြင်းကလည်းဘုရားသခင်နဲ့အတူပူပေါင်းလှုပ်ဆောင်မှုအတွက်အခြေခံသဘောတရားဖြစ်တယ်ပေါ့နော်ဘုရားသခင်နဲ့ပူပေါင်းလှုပ်ဆောင်မှုနောက်ဆုံးသုံးတစ်ချက်ကပါလဲဆိုလို့ရှိရင်ကျွန်စိတ်ခေါ်အောင်အခုချိန်မှာကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီကိုပေါင်းမိုက်နဲ့ကျွန်တော်ဒူဘတ်သွားတဲ့အခါမှာကျွန်တော်တိုက်တုံးပေးရခွန်အားပေးရစမ်းစာဖတ်ဖို့ဆူတောင်းဖို့တချို့လူတွေကလည်းတချို့ညီကိုပေါင်းကစူးစမ်းပြီးတော့တချို့ညီကိုပေါင်းမိုက်ကလည်းအားနေနေတယ်အချိန်မှာကျွန်တော်ခွန်အားပေးချင်တာပါလေဆိုတော့နောက်ဆုံးဘာမှလုပ်ဆရာမရှိတော့ဘာမှလည်းမတတ်နိုင်ဆိုဘုရားခင်နဲ့ကျွန်တော်ဆင်ခေါ်ရဘုရားခင်နဲ့ကျွန်တော်ပူပေါင်းလို့ပို့တဲ့ကျွန်တော်ဆင်ခေါ်ရဘုရားခင်ကိုကျွန်တော်ဒဲ့ပဲမိရပါကိုရောကိုရောဒီနေ့ဘာလုပ်နေလဲကိုယ်လုပ်တဲ့လုပ်ငန်းမှာကျွန်တော်ဘယ်ဘက်ပိုင်းမှာပါဝင်လို့ရလဲကျွန်တော်ဘာလုပ်လို့ရလဲကိုရောနဲ့တူမေးရမေးပြီးတော့မှဘုရားသခင်နောက်ဘက်တော့ဘုရားသခင်စကားတောင်ပြန်လည်ပြီးတော့မှကြားရအောင်တခါကျရင်လို့အဲ့လိုကျွန်တော်မေးလိုက်တဲ့အချိန်မျိုးမှာဘုရားသခင်ကကျွန်တော်တို့အရင်ဆုံးအဝိရှောခိုင်းတာဖြစ်ရှင်ဖြစ်မယ်အရင်ဆုံးကိုစားပြီးသားဘက်ကအောင်စေခိုင်းတာဖြစ်ရှင်ဖြစ်မယ်ဒါမှမဟုတ်လည်းအရင်ဆုံးအာလူတယောက်နဲ့စကားပြောတာပြောခိုင်းတာလည်းဖြစ်ရှင်ဖြစ်မယ်ဒါမှမဟုတ်အရင်ဆုံးအဲ့ရထထချင်းမှာဖုန်းမဖွင့်မယ်နဲ့အရင်ဆုံးဖျားခင်တဲ့စကားပြောခိုင်းတာလည်းဖြစ်ချင်းဖြစ်မယ်ဒီတေးလေးရတယ်စပြီးကျွန်တော်စိတ်ခေါ်ကြအောင်ကိုရောမိသက်တာမှာတတ်တာပါကိုရောဘာဖြစ်ချင်နေရလဲကိုရောဒီနေ့ဘာစီစဉ်နေလဲကိုဒီနေ့ဘာလုပ်နေလဲကိုရောဖျားဒီနေ့ဘာလုပ်နေကျွန်တော်ကိုရောလုပ်တဲ့အမှုတွေမှာပူပေါင်းဆောင်ရွက်ဖို့အတွက်ကျွန်တော်ဘာလုပ်တင်လဲဘယ်လိုပါဝါမလဲဆိုတော့ကျွန်တော်စိတ်ခေါ်ရကျွန်တော်အာဒီနေ့ကျွန်တော်ပြောသွားတဲ့အရာကတော့ collaboration ဖြစ်တယ်collaboration မှာဘာတွေပါမလဲဆိုလို့ရှိရင်အာဘာကြောင့် collaborate လုပ်ရလဲခင်ရှုကိုရိုင်းကလက်ရောက်နှုတ်ဦးနဲ့အတူတူပါလုပ်လုပ်တယ်သူကိုရိုင်းကလည်းခင်ကြီးတော်နဲ့အတူလုပ်ပြီးတော့မှဒီချင်းကိုအောင်မြင်တဲ့အဲတားတော်ဖျားဖြစ်တယ်အဲ့ဒီအချိန်မျိုးမှာကျွန်တော်တို့ဒီအတ္တဓာတ်ထဲမှာဘာကြောင့်နေဖို့သုံးဖို့တယ်ပေါ့အတ္တဓာတ်ထဲမှာဘာကြောင့်အာကိုပူပေါင်းလို့ဆောင်ရှင်အရေးကြီးတာလဲပူပေါင်းလို့ဆောင်ရှင်ထဲမှာဘာတွေပါလဲဖျားခင်နဲ့ဘယ်လိုပူပေါင်းလို့ဆောင်ရလဲဆိုရင်ကြာပြောတာဖြစ်တယ်ဆိုအချုပ်ကိုပြန်ပြောရရင်ကျွန်တော်ဒီနေ့စိန်ခေါ်ရအောင်ကျွန်တော်ပြင်နေ
ဘာလို့ပါကံလည်းပြဖျားနဲ့ကြောင့်စိန်ခေါ်ပြီးစကားပြော။ဘယ်နေရာရောက်နေမှပြဖျားနဲ့စိန်ခေါ်ပြီးကြောင့်တူသွားရအောင်။ဖျားခင်ကပြန်လေပြောမှာအဖြစ်ပြီးမဲ့ဖျားဖြစ်တယ်ဆိုတော့ကိုနင်းရခွာပြီးရှင်းပါလေ။ရောက်စီရင်ဖျားစီကောင်းပြီးပါစေ။